一話定啊？打呢個定啊？有有。我哋。老了。好了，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 好在俺那我们弄的，别来了，都别来了，都别来了，别来，别来，别来，过个头，过个头，别别来，好吧不？这当然没了，别别来，好吧不？毛乌来，我把个油钱，别别来，啊对了，毛乌我把个别开呢。要高了啊！高了呀！你的能不能的，能不能的拉的，拉高的。我写台币吧。一学班那么薄，二来学班那么。高呢？你的拉的能不能呢？我明天打你板车。我明天累。摔没过，俺老爹妹妹。摔来路没过，俺老爹妹妹。谁知道摔来路？没过，俺老爹妹妹。小伟，你干啥来呀？好。没不了嘞。家都一般吧。好了，来吹板凳了，哟。打水完了嘞！哈哈哈哈哈！啊，都，俺俩都不了没？高呢？你嘞能不能嘞？俺你高呢？能不能嘞？高呢？高呢？别嘞！人家也别嘞！水完了，能太麻烦了，别话嘞！真的吗？加油！Let the tree.
Là phù bà. Quá phù bà. Tôi sẽ đi. Cao này nhìn lên nào mà thua này luôn nhiều. Cô này nốt ra là cô đi không nhé tỷ. Cô này nốt ra là cô đi không nhé tỷ. Cô này nốt ra là cô đi không nhé tỷ. Đi phụ à. Con đi phụ à. Đi phụ à. Phụ à bà. Ở bà gái. Cái bao đi. Ông bên này gặp phải là dễ đau đần, dễ đau là đần liền, ông lấy đần liền. Tôi đuổi chạy được vừa bắn. Ai khen mày từ chỗ này ông cho nhau đủ đi ai khen mày bảo sao thật đấy lộc mà cố cố phi ai chết lại trong chỗ này trong chỗ này chết chỗ nó sợ bị đâm nhầm trong ừ đó kéo vô biểu này cô cho nó vô. Đây là mai bao lần. Không là mình làm không? Không mình làm phải làm bài mình làm. Ok vào. Hey, cao đi. Sẽ phải quá. Lấy luôn. Mày, tôi luôn điều hòa rồi. Lấy luôn đi vào đây. Không mà đây, cái gì? Mà vào đây, Anh chị, bắt đầu chơi gì bây giờ? Ok, yeah, đi bên này đi chơi gì bây giờ? Giao số luôn giao luôn.
ya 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 ဥသားလေးမဲအောက်ကဆွဲတာလေကျွန်တော်မကဘူးလားခက်ပြီပါပြီမနေ့ပြန်မှကျွန်တော်တို့နှစ်သုံးလက်ကျကျွန်တော်တို့နှစ်သုံးပွဲရှိပါတယ်နှစ်သုံးပွဲဒီခြေပန်းတော့တော့ကျွန်တော်ရအောင်ကျွန်တော်နှစ်သုံးပွဲရှိတယ်တပွဲကို၅သိန်းကတော့မှာနှစ်ပွဲရှိပါတယ်ကြည့်ရရနေနေပါပဲ။ဟုတ်ကဲ့နှစ်သုံးဘွဲတွေပြီးပါပါ။တူတာချင်းမကတော့လာဆိုတူတာမသိပါဘူး။ तू ကဖျားကြီးမှာပါ။ဝေးတယ်လို့ပဲအကိုတဲ့ဇောနေနေလေးဆိုပြီးပါ။ငါတော့အလာပဲရပါပဲ။လက်ကျပဲရှင်ရဲ့ဆိုတော့ကိုမလက်ကျကျွန်တော်တို့12နာရီ2နာရီလောက်ဖြစ်မှာပအဲ့ဒါလေးကဘွားကိုစိုးဖို့သားပါတော့နှစ်သုံးနဲ့ကွေးလျှော့နေနှစ်ယောက်ဘက်ကအားနေမှာဟုတ်တယ်ကိုကြီးအဲ့ဒါကြောင့်မလို့လာတော့ကျွန်တော်ရှောက်ပါပါတယ်အဲ့ကြောင့်မလို့မနေ့ပြန်ကြရင်နေ့ပြန်ကြပြန်တည်ထားပါတယ်ဆန်ကိမဲ့ပိုက်ချောက်ပြီးခွဲလာဆိုကျွန်တော်ပိုက်ချောက်ပြီးခွဲကြမတန်ဘူးကိုအဲကောင်းလားညီတဲ့တစ်ချက်ဒီပဲကောင်းလားတကူကလေးအောင်အဲ့လိုပဲဟုတ်ပြီ7 over နောက်ပါလေအဲ့ကမင်းဆုံးပေးမယ်မင်းတော့ပြုတ်မယ်7 over ပြန်လာတယ်မနေ့ကတော်တော်နိုင်တယ်ဒါပေမဲ့မနေ့ကမခက်ပါဘူးဟာကြီးအကောင်အမီဇီးကွက်တော့မမီဘူးသူဘာမှမဟုတ်အကိုဝဲဖိုက်လိုက်ကိုဘာလို့ပါဘယ်လိုအပြေဆုံးတဲ့ကောင်စကားပြောလဲကွာဘာမှမဟုတ်ဘာမှစကားပြောအကိုဝဲကကျွန်တော်အလှပြင်ပြီးတာနော်ဟဲ့လာရကုန်တက်ပါတဲ့ဟုတ်ကဲ့ဗျာရကုန်တက်အောင်ကျွန်တော်တို့ကတိတ်ပြီးတော့ဘယ်ပြောရကုန်ပါကြတော့ဗျာလူမျိုးပေါ့နေစရာထိုင်နေကြတော့ကျွန်တော်အခက်ခဲရှိရလေကျပ်ပြီလားဆိုရင်နှစ်သုံးကစားချင်းကြလို့တဲ့။ဟောကျွန်တော်တို့နှစ်သုံးပြီမှာလား။ရှင်းကွတ်ဘယ်ငါတော့မရှိသေး။မင်းအဖေကြီးတော့မလားရှင်။ဟုတ်တော့ဟုတ်လား။ဒါတို့လည်း9000ဟိုက်သားတော့နေ။ကျွန်တော်ကြည့်။အဲ့တော့ကိုဘေးကိုကျွန်တော်မဟုတ်ပြီလား။ဟုတ်ပြီလေကျန်တဲ့အောင်ဒါခါကမှာပေါ့။အမေလို့။ကောင်းတယ်ငါညီနောက်လည်းမလုံးနဲ့နောက်မလုံးနဲ့။တူတူကတော့မလို့နောက်မှပါပဲနိုင်မယ်။ကျွန်တော်လည်းရဲတောင်မတွေ့ဘူးလားတွေ့ပါတယ်ခုဟိုကကျွန်တော်လည်းရဲတောင်နဲ့လည်းမပေးလို့ပါဝေးအဆဲပဲပါကိုမင်းအရေကျော်ရှိတယ်ဖုန်းဆက်လိုက်တဲ့အားပေးနေတယ်ခူကြီးဟုတ်ကဲ့ကျေးဇူးတင်ပါတယ်ရအော်လာနဲ့ကွာကြောက်မရတော့ဘူးရုံးတော့ဘူးပဲရဲတော့ရုံးလဲချောပါတယ်ဘယ်လိုပြောကြောက်လဲမင်းသားလေးတာရောတော့ကောက်ကမှာရုပ်ကြီးမဟုတ်ပါဘူးမဟုတ်ပြန်ကြပြေးတံပေါက်လေးကျွေးလိုက်မယ်ဟုတ်ကောင်းလေးစောကျင်နေကြတယ်ဘယ်ကြီးလောက်ဆိုစောရရဟာလာပါတော့ဟုတ်ပြီကြီးရလို့တော့မဟုတ်ပါဘူးခုကျွန်တော်ဘကိုးတောင်းထောင်ကြီးလဲကောက်ပါဘကိုးလာလို့ရှိလို့ရှိရင်တော့ကျွန်တော်ကဘလူးကြီးပြီပဲစောရပြနေထွက်တဲ့ခါကျတော့အနည်းဆုံးကောင်းလေးဆိုလို့ရှိရင်တော့ကောက်ဟိုပါပေါ့အားတင်းကတော့တော့ဆော့ပြီးမှအစီအစဉ်ပါလေကျွန်တော်သွားသေးလားသိရှိဟုတ်တယ်မလားဘူးလာခဲလို့ဆက်တက်သိပြီဆိုပြန်လာနဲ့ငရေငရေလားငကြေးလားတွေ့ခါတာကြည့်ရင်လားဟုတ်ကဲ့ပါအတွဲရလူပါကြောက်တော့တန်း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 မတူကြတော့
လိုမျိုးဝေးရပါโอ้ลบออกลุดใหญ่น้อมอ่ะเฮ้ยเฮ้ยจี้ได้มูเด้อกวยเฮ้ยจี้ก็บอกไม่อยากหรอกตุ๊ดๆโซอตันก็ไม่ถอดดอกตาก็ไม่เปล่าเลยตาลิตาก็ลงคอละกว่าโอ้ตาไม่เปล่าเลยเซเว่นด้วยบากูโอเคครับเอ้ยโอเคแต่ตาลูกเนี่ยน้องมาเปลี่ยนล้อก็ญาติพี่มาก้าวเหมือนแหละไอ้ลูกนี่แหละไม่เอาวะงะเจ๊เปี่ยวนี่แหละเนาะเด้หอบบ่าเด้กูจองแล้วไม่ด้อยบ่าวအနောက်မှာတာကြီးအရှိမမဟုတ်ပဲလေးလေးရရေရေကတွဲပြက်နေတာဟုတ်ကဲ့ပါခုတွဲလို့ရပါတယ်ကျွန်တော်ကဘယ်သူနဲ့တွဲတယ်တွဲအစီအရာအားတက်ကတည်ဘန်းတော်ကကိုလေးမမောလို့လှုပ်ပေးလိုက်တာအားတက်ကဒီပြရပါဒီတော့ဟိုကတော့နင်းနေတယ်အဲရဲတဲ့အောင်မရအောင်စာမတက်ပေးမလဲရေးတာပါကောတော့ချစ်လို့စားတာပါไอ้ไปมาตายเตชาไข่อย่าตะยาแกไปไหนมาเด้ๆๆโหลดเด้โหลดเด้งาอะไรเอาฉิลงไล่ไข่ตายนี่นอกไม่ได้ตัดนี่ก็ว่ากูว่าตุ๊ดๆก็งาจีโดนหนองบ่มาไปไหนมั้ยนี่นี่ไอ้แต่โฟนก็ชื่อไปบ่าล่ะยะจ่องชื่อมาชื่อลงมาบ่าကလာကလူနဲ့နံမနဲ့လိုက်တယ်ဟုတ်ကဲ့ပါဘူးကညို့ကွင်းကခုဘိုးတို့ဘကိုးမှာလားအခုဘကိုးမှာမဟုတ်ပါဘူးကျွန်တော်တို့အွန်လိုင်းရွှေပန်းတော့မှာပါပွဲလေးဒေပွဲလေးရှိလို့လာဆိုတာဟာကလာကဘိုးဒီထက်တော့ကြည့်ကောင်းတယ်ဗျာအော်ဟုတ်ပါတယ်ခေါင်းတက်တာကောင်းပါတယ်ဗျာအောင်ကျော်အောင်ကျော်ပါဒါကတော့เยอะแล้วกองหมู่เยอะแล้วหย่องนะล้อมาเยอะแล้วโอเคบาพ้องบันมาเลยปลุกจักบาเลยบาคราวนี้ก็ไกลท่าจักบาใช่มากองแตกกองมาเลยครับอ่องจอเลยครับล้อมาเยอะแล้วไลฟ์พ้องมาปลุกจักบาดาวเวทเสียงเหยาะกုံจองครับมาเอมาลายาโอ้ว่ะเผ็ดกว่าเหี้ยว่ะไม่อ่ะเนี่ยโอ้ลัวละพะคอเนี่ยละพะโอเคป่ะญาติๆเราไลน์ลงเข้ามาถ้าจะไลน์ลงมามั้ยအာညီလာကုန်လေကောင်းတယ်ကောင်းတယ်ညီလေးလာကုန်လေကုန်ကုန်ကုန်ရတယ်နော်လာလဲလာတယ်ကုန်လဲကုန်တယ်ချစ်လို့စားရတော့စိတ်မစွန်းနဲ့စိတ်ရှိစိတ်ရှိပါဘူးဟေးတော်နှုတ်ဆက်လာအောင်ကြောပြီးဆုံးသွားပါပြီရန်ကောင်တို့ကိုရန်ကောင်လာပါဦးနိုင်သွားပါတယ်ပြန်လာကောင်းအောင်နဲ့ချင်းကအချင်းဘယ်လောက်များခန့်နိုင်လဲညီကြီးတိဝိုင်းဖြစ်တာလေရပါဘူးနေပါပဲရတာပါကိုအဲကျွန်တော်6နာရီရတော့ဒီလိုက်ကတော့1လပါတော့ဟုတ်ကဲ့ပါဟိုဒါညီလေးနာမည်ဘယ်သူလဲကျွန်တော်နာမည်ရုပ်ရှုရောက်ကောင်းလေးပါဟုတ်ပါဟုတ်ကဲ့ဟိုအော်ရထအကုန်သမားပါဘူးလိုင်းလို့နာပြန်လွားပါရထအောင်ဖေးမရပါနဲ့အော်ဟုတ်ကဲ့ကိုပြောပြပါမယ်ကိုပြန်လွားတာချောတာပဲကျေးဇူးပါဗျ
ဒီမှာဟိုတော့ဒီတက်ဘလောက်ထုတ်တာလဲမသိဘူးလေဘာမှမထုတ်ဘူးဟောကြလောက်ဟောကြအခုအဲ့ရလက်ပြကူလက်ပြကူနာရရတယ်မှာတို့ပါသေးလားအားလုံးပဲ like နောက်တစ်ပွဲဆက်လုပ်ပြီးပါမယ်ဒီမှာကွန်ကရစ်တုံးနဲ့ဝေါဝါမှာပြင်ပိုင်နေပါအားလုံးကျေးဇူးတင်ပါတယ်